မင်္ဂလာပါမောင်ရုပ်တန်သတင်းစီစဉ်အနေကြိုဆိုပါရစေဒီကနေ့ဧပြီလ6ရက်နေ့ညပိုင်းသတင်းတွေကိုတင်ဆက်ပေးသွားမှာပါကျွန်တော်ကတော့လင်းလက်ဖြစ်ပါတယ်အခုညတင်ဆက်ပေးမှာတော့မဲအောင်လိုင်ကိုဖမ်းဝရမ်းထုတ်ဖို့ပြည်တိုင်အမတ်တွေလက်မှတ်ရေးထိုးတိုက်တွန်းလာတဲ့သတင်းမူးရုံမျိုးနယ်မှာဆဲအုပ်စုတပ်ဖွဲ့ဝင်တွေပြစ်ခတ်တိုက်ခိုက်ခံရပြီးထိခိုက်ဒေဆုံးခဲ့တဲ့သတင်းအပြင်စောမြို့နယ်မှာမရင်းကျင်လူသက်အရခံတအူးကို NUG ကတည်တံပေးလိုက်တဲ့သတင်းတွေကိုတင်ဆက်ပေးသွားမှာပါအခုပထမဆုံးတင်ဆက်ပေးမှာတော့စစ်ကောင်ဆောင်မဲအောင်လိုင်အောင်အပြည်ပြည်ဆိုင်ရာရာဇဝတ်မှုတရားရုံး ICC ကအစဉ်ဖမ်းဝရမ်းထုတ်နိုင်မှုအတွက်ပြည်တိုင်လွတ်တော်အမတ်17ဦးကလက်မှတ်ရေးထိုးတောင်းဆိုထားတယ်လို့သိရပါတယ်။အဲဒီတောင်းဆိုမှုကိုပြည်တိုင်လွတ်တော်ရဲ့အရေးကြီးအဆိုပြုချက်အဖြစ်တင်သွင်းခဲ့တာဖြစ်ပြီးနိုင်ငံတကာဥပဒေကိုချိုးဖောက်တာစစ်ရာဇဝတ်မှုနဲ့လူမျိုးတုံးတပ်ဖြတ်မှုတွေမှာပါဝင်နေတာစတဲ့ခိုင်လုံထောက်ထားတွေပေါ်မှာအခြေခံထားတာလို့သိရပါတယ်။မဲအောင်လိုင်အောင် ICC ကဖမ်းဝရမ်းထုတ်ဖို့လွတ်တော်အမတ်10ဦးက2024ခုနှစ်ဒီဇင်ဘာလ9ရက်နေ့ကတည်းကလက်မှတ်ရေးထိုးတိုက်တွန်းလာတာဖြစ်ပြီး2026ခုနှစ်ဖေဖော်ဝါရီလမှာတော့နောက်ထပ်လွတ်တော်အမတ်တဦးပါဝင်လက်မှတ်ရေးထိုးခဲ့တဲ့အတွက်အဆိုပြုချက်မှာပါဝင်သူစုစုပေါင်းအမတ်17ယောက်ထိရှိလာတာဖြစ်ပါတယ်။ပြည်ထောင်အမတ်တွေရဲ့တိုက်တွန်းချက်ထဲမှာအဓိကအချက်တွေကတော့2019ခုနှစ်အတွင်းမြန်မာစစ်တပ်ကရိုဟင်ဂျာကျေးရွာတွေကိုဖျက်ဆီးတာအစုလိုက်အပြုံလိုက်မရင်းကျင်တာညှဉ်းပန်းနှိပ်စက်တာနဲ့တရားလက်လွတ်တပ်ဖြတ်တာတို့ကြောင့်လူပေါင်းထောင်ချီသေဆုံးခဲ့ရပြီး9သိန်းကျော်အိမ်နီးချင်းနိုင်ငံတွေစီထွက်ပြေးခဲ့ရတဲ့အခြေအနေတွေကိုထောက်ပြရပါတယ်။နောက်ထပ်တင်ဆက်ပေးမှာတော့မွန်ပြည်နယ်မူရုံမြို့နယ်အမတ်ရှိကားလမ်းမကြီးပေါ်မှာနေရာယူလာတဲ့စစ်အုပ်စုတပ်သားတွေကိုရာမညမွန်တပ်တော် RMA ကဝင်ရောက်တိုက်ခိုက်ခဲ့တာကြောင့်စစ်သားတအုပ်သေဆုံးပြီး3ဦးဒဏ်ရာရရှိခဲ့တယ်လို့ RMA ကနေသတင်းထုတ်ပြန်လာပါတယ်။ပြီးခဲ့တဲ့ဧပြီလ4ရက်နေ့ညနေပိုင်းမှာမူရုံမျိုးနဲ့ရောင်းတောင်းကျေးရွာနဲ့ကွမ်လာကျေးရွာကြားတဲ့ရက်တစ်ခုမှာအထိုင်ချနေတဲ့ဆဲအုပ်စုဖွဲ့ဝင်တွေကိုရာမညမွန်တပ်တော် RMA ကနေ drone နဲ့ဘုံသီးနှလုံးကျဲချပြီးစတင်တိုက်ခိုက်ခဲ့တာဖြစ်ပါတယ်။အဲဒီတိုက်ခိုက်မှုမှာစစ်သားတအုပ်သေဆုံးခဲ့ပြီး3ဦးထိခိုက်ဒဏ်ရာရရှိသွားတယ်လို့သိရပါတယ်။ drone နဲ့တိုက်ခိုက်မှုအပြီးမှာလည်း RMA ဖွဲ့တွေနဲ့ဆဲအုပ်စုဖွဲ့တွေကြား15မိနစ်ခန့်ထိတွေ့တိုက်ပွဲဖြစ်ပွားခဲ့ပြီးRMA ဘက်ကရဲဘော်တွေကတော့အထီးကိုက်မရှိပဲပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့မကွေးတိုင်းစောမြို့နယ်မှာတပ်ငယ်မရင်းမှုကျူးလွန်ပြီးလူသက်အလောင်းဖျောက်ခဲ့တဲ့တရားခံကို NUG တရားရုံးကနေတည်တံအမိန့်ချမှတ်လိုက်တယ်လို့ဒေတာသတင်းရင်းမြစ်တွေစီကသိရပါတယ်။ပြီးခဲ့တဲ့2025ခုနှစ်အောက်တိုဘာလ21ရက်နေ့မှာမကွေးတိုင်းစောမြို့တီးရတနာရပ်ကွက်မှာနေထိုင်တဲ့အသက်73နှစ်အရွယ်မိန်းကလေးငယ်ကိုမိသားစုနဲ့ရင်းနှီးတဲ့အသက်22နှစ်အရွယ်ကိုမင်းမင်းစုကမရင်းကျင်ပြီးတပ်ဖြတ်ကအလောင်းဖျောက်ခဲ့တာလို့ဆိုပါတယ်။အလောင်းကိုတော့မိန်းကလေးပျောက်ဆုံးပြီး4ရက်ကြာအောက်တိုဘာလ25ရက်နေ့မှာစောမြို့ပြည်သူ့စေယုံဝင်းအတွင်းဝန်ထမ်းအိမ်ယာအခန်းတစ်ခုထဲမှာရှာတွေ့ခဲ့တာဖြစ်တယ်လို့သိရပါတယ်။အဲဒီလူသက်အလောင်းဖျောက်မှုနဲ့ပတ်သက်ပြီးတရားခံမင်းမင်းစုကိုစောမြို့နယ်ပြည်သူ့လုံခြုံရေးအဖွဲ့အလာဖကနေဖမ်းဆီးခဲ့ပြီးတဲ့နောက်အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့မြို့နယ်တရားရုံးမှာတရားစွဲဆိုက9လကျော်ကြာစစ်ဆေးကြားနာမှုတွေလှုပ်ဆောင်ခဲ့ပြီး2026ခုနှစ်ဧပြီလ2ရက်နေ့မှာတော့မရင်းမှုလူသက်မှုနဲ့အလောင်းဖြောင်းမှုတွေအတွက်တည်တံချမှတ်လိုက်တာဖြစ်ပါတယ်။ဧပြီလ6ရက်နေ့ညပိုင်းသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်တူတယောက်ချင်းစီကိုကျေးဇူးအထူးပဲတင်ရှိပါတယ်။မောင်ဝဲရုပ်သံသတင်းအစီအစဉ်တွေကိုနေ့လယ်1နာရီနဲ့ည9နာရီချိန်တွေမှာပုံမှန်ထုတ်လွှင့်တင်ဆက်ပေးသွားမှာဖြစ်ပါတယ်။